ပြည်သူတွေအားလုံးပဲမင်္ဂလာပါဗျာဒီနေ့တော့မင်္ဂလာဒီအောင်ရှုံးလောက်တဲ့ခနာကူလာတရားတွေကိုပိုင်ဆိုင်ထားတဲ့ Facebook ဇာတ်လမ်းတယောက်ဖြစ်တဲ့နေဆိုင်ပုံရိပ်တွေကိုတင်ဆက်ပေးကြပါမယ် ဒီဆန်းကိုအရင်မင်းကလေးလိုဝစ်စားဘူးတာမြင်ကြပါပြီမဲ့အခုလိုရေကူးဝစ်စုံကိုကြကြနက်နက်ဝစ်ဆင်ထားတဲ့ပုံကိုမြင်မှုကြမှာမဟုတ်ပါဘူးဒီပုံတွေမှာတော့ဘယ်လောက်ထိအောင်မင်းကလေးဆန်ပြီးလှပနေလဲဆိုတာကိုကြည့်လိုက်ရင်သိမှာပါရေကူးဝစ်စုံလေးနဲ့ဆွဲဆောင်မှုရှိရှိရိုက်ကူးထားတဲ့ပုံလေးတွေကြောင့်သူ့ရဲ့လှပမှုကိုသူ့ပရိသတ်တွေကအံ့ဩချီးကျူးနေကြပါတယ် ဒါကမင်းကြီးစစ်တွေတဲ့လှပတဲ့ခန္ဓာကိုယ်ရှုစားနဲ့အရမ်းမိုက်နေတဲ့နေဆိုင်ကမ်းခြေရောက်အမှတ်ရပုံရိပ်လေးတွေကိုအခုလိုစူးစူးဖော်ပြပေးလိုက်ရပါတယ်အခုပရိသတ်တွေစဉ်းစားနေတဲ့အကြောင်းအရာကကျွန်တော်စဉ်းစားနေတာနဲ့အတူတူပါပဲခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ